ချစ်ရတဲ့တကယ်ချင်းနေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စားပြမှာတော့ဝတ်သားလေးကိုအာလူလေးနဲ့ပေါ့နော်ဝတ်အာလူအချိုချက်ကလေးချက်ထားတယ်ဒီဘက်ကတော့ဒါမကြီးရွက်နုလေးတွေကိုတုတ်ထားတာမကြီးရွက်နုတုတ်ကလေးပေါ့နော်မကြီးရွက်နုတုတ်ရာသီစားလေးရဲ့ဒီဘက်ကတော့ဂုံမင်းတို့စရာလေးတွေနဲ့ဒီတို့စရာလေးအစုံနဲ့စားပြမှာဖြစ်ပါတယ်ကျွန်တော်နဲ့တူတူလိုက်စားကြည့်ကြဖို့ဖိတ်ခေါ်ပါရနော်ရင်ဦးဆုံးအနေနဲ့ကျွန်တော်ဝတ်သားအာလူချက်ထားရပါတော့ဝတ်သားအာလူချက်ထားရဲ့စီးအနှစ်လေးကိုနည်းနည်းလေးစားလိုက်မယ်ပေါ့နော်ဝတ်သားအာလူရဲ့စီးရဲ့နှစ်ကလေးရဲ့ပြီးရင်ကျွန်တော်ရဲ့မပါမဖြစ်ဒီငပိရည်လေးစမ်းလိုက်မယ်နော်ဝါမှုရင်းညာပဲငပိရည်နဲ့ဝတ်သားဟင်းအနှံလေးရတကယ်မှုရင်းကြိုင်းညာပဲဒီနေ့ကတော့ဒီနေ့ဒီရက်ထဲလေးမှာရာသီပေါ်စာလေးပဲစားပြနေတာဆိုတော့เนาะဒီနေ့ဆိုလဲဒါမကြီးရွက်နုတုတ်ကလေးရာသီစားလေးစားပြမှာဖြစ်ပါတယ်ဝါရှယ်ပဲစားကြပါအောင်ခင်ဗျာဝတ်သားအာလူချက်လေးချိုးနေရပဲတကယ်လိုက်ဖက်ဆုံးပဲစားကောင်းနေတာမကြီးရွက်တုတ်လေးရှယ်ကောင်းတကယ်လိုက်ဖက်လုံးတော့အာလူလေးလည်းအင်းညာပဲအာလူလေးရဲ့မကြီးရွက်တုတ်လေးရဲ့ဂုံမင်းတို့စရာလေးတွေရဲ့ရောပြီးစားမယ်နော်ချိုအိနော်โอเคလိုက်ဖက်လေးပဲဒါလေးအစီသားလေးကိုမကြွရလေးထည့်မယ်တို့စရာလေးနဲ့ထည့်ပြီးစားကြပါဦးခင်ဗျာဟုတ်တိမိလုံးတော့ပဲအာလူချက်လေးကလည်းကောင်းမကြီးရွက်တုပ်လေးကလည်းကောင်းတို့စရာလေးကလည်းတကယ်ကောင်းရှယ်ကောင်တော့အတွဲဆက်ကိုမိနေတာအာလူလေးကလည်းပြီးချိုးနေသမင်းလောက်ကြီးလေးစားမယ်နော်ကျွန်တော်လည်းဒီလိုလိုက်စားကြည့်ကြရှယ်ကောင်းနေတော့အစီသားလေး
တို့စရာညွန်လေးရတယ်အရန်ကောင်းတာရှယ်ကိုကောင်းလုံးတော့ပဲတကယ်ကိုကောင်းတာစားကြပါဦးဝါသားဟင်းဆိုလို့ကတော့လေထမင်းကစားပြီးစားကြတယ်တကယ်ကိုအရန်ကြိုက်တော့ဟင်းစားကြပါဦးစီသားရောလေးနဲ့ရအောင်ရှက်ကောင်းဝါသားလေးကချူချူမကြည့်ရက်လေးကိုကြာတော့ညီပဲဆန်နိုင်လေးနဲ့တုတ်ထားဆိုတော့လုံးဝစိတ်ညောင်အရန်လိုက်ဖက်တာရန်ကောင်းဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင် like တို့ subscribe တို့လုပ်ပေးခဲ့ကြအောင်เนาะ comment မှာလည်းအကြံပြုချက်လေးဝင်ပြီးရေးပေးခဲ့လို့ရပါတယ်เนาะနောက်ထပ်ဗီဒီယိုတွေမှာထပ်ပြီးဆုံတွေ့ကြပါမယ်เนาะတတား